ကဲပေါ်လာတယ်မင်္ဂလာပါညနေခင်းတော့ထိပ်ပဲပြီးသွားပါဘောเนาะမနေ့ဖန်မနေ့အတွက်ပေါ့เนาะမနေ့ဖန်မနေ့ခင်းပြီးတော့ဒီပေါ်လာတွေဖုံးစစ်တာကျွန်တော်သိတယ်ပေါ့เนาะအလုပ်ထဲမှာမို့ကျွန်တော်ဖုံးကဘလို့မကင်လို့အဆင်မပြေပါဘူးအဲ့အတွက်ကြောင့်ပေါ့เนาะကျွန်တော်ဖုံးကင်လို့မရဘူး sorry ပါကျွန်တော်ကိုစစ်ချင်ရင်ကျွန်တော်ဒီနေ့ည Viber ပြန်ပြီးတော့ဖွင့်ပါမယ်ဒီနေ့ကကျွန်တော်ဒီ activate လုပ်ပြလိုက်တာဒီ group တွေနဲ့ပေါ့နော်စိတ်တွေပြတ်သွားလို့ပေါ့နော်အဲဒီညကျွန်တော် Viber account ပြန်လျှောက်ပါမယ်ဖြောက်တွေကြောင့်ကျွန်တော်ကိုတကယ်လို့ခဏမေးချင်တယ်ဆိုရင်ပေါ့နော်မနစ်ခင်စေနာဤနဲ့စေနာဤ15ချာအဲ့အချိန်ကိုမေးပါညနေခင်နှစ်နာရီနဲ့နှစ်နာရီ15ကြာကိုမေးပြပါပါเนาะမေးတဲ့နေရာမှာလဲမေးဆွေတို့တချို့ကြတော့ဘယ်လိုပြောမလဲအလုံးပိုင်းမေးတဲ့လူရှိတယ်အဲတချို့ကြတော့လဲဒီကဏ္ဍမဲ့မေးတဲ့လူရှိတယ်ပေါ့เนาะခွဲမေးပြပါကျွန်တော်ကဘာဖြစ်လဲဆိုတော့ကဏ္ဍပို့ပေးပါဆိုတော့ခဏိုင်းလိုချင်လို့ပါဆိုတော့ကျွန်တော်ထုတ်လိုက်တဲ့ကဏ္ဍထားပါတော့ဥပမာ5ခွက်ရှိရင်ရှိမယ်10ခွက်ရှိရင်ရှိမယ်ပေါ့เนาะအဲအားကိုကျွန်တော်ကပေးလိုက်တယ်အာတချို့ကြောအလိုမဟုတ်ကနန်းနေရများတယ်။ဘာညာအလိုဖြစ်လာတာပေါ့နော်။အဲ့အတွက်ကြောင့်မင်းမယ်ဆိုရင်ခါတော့နည်းနည်းပါးပါးထိုးတဲ့ညီကိုတွေကအာကနန်းတလုံးနှလုံးလောက်ပေါ့နော်။အမူလေးထည့်ပြီးတော့မေးပေးပေါ့နော်။အဲ့ဆိုရင်ကျွန်တော်တို့လည်းပို့ပြီးတော့အဆင်ပြေတယ်ပေါ့နော်။ဖြေပေးရတာ။အဲ့ဆိုရင်ဘယ်ကနန်းတော့ကျွန်တော်အကျဉ်းဆုံးပေါ့နော်။ဒါမှမဟုတ်ကျွန်တော်ထုတ်တဲ့ကနန်းတိုင်းကိုထိုးခြင်းနဲ့ဆိုတော့အရန်လည်းမများပါဘူးအလောက်ထိကဏ္ဍမဲ့တောင်းပေါ့နော်အဲဒါဆိုရင်ကျွန်တော်ကထုတ်တဲ့ကဏ္ဍတွေကိုပို့ပြပါမယ်အလုံးပိုင်ရခြင်းတဲ့လူကလည်းအလုံးပိုင်ဆိုပြီးတော့ဘယ်လိုပြောမလဲဗျာနှမ်းပြီးတော့ပို့ပြပေါ့နော်အလုံးပိုင်လေးပါကြိုက်လေပေါ့နော်ဒါကကန်နေကစားဆိုတာကတော့ဘယ်လိုပြောမလဲပေါက်ချင်လဲပေါက်မှာပေါ့နော်ပေါက်ချင်မှလည်းပေါက်မှာပေါ့ဟုတ်ကဲ့ပါအဲ့ချင်းလေးတွေပေါ့နော်ဒီမှာ10နာရီ10နာရီ15ကြာမနစ်ခင်းဆိုရင်ညနေခင်းဆိုရင်2နာရီ2နာရီ15ကြာအဲ့အတွင်းမှာပဲကျွန်တော်မေးပြပါကျွန်တော်လည်းအလုံးနဲ့အလုတ်တစ်ဖက်နဲ့ဆိုတော့အဆင်မပြေဘူးပေါ့နော်ဟုတ်ကဲ့ပါတကယ်လို့ပေါက်ခဲ့ရင်တော့ဒါမိတ်ဆွေတို့ဘယ်လိုပြောမလဲအာစီရနာရှိသလားပေါ့နော်မပူပေးလို့ရပါတယ်မပေါက်ခဲ့ဘူးဆိုရင်တော့မပြေနဲ့ပေါ့နော်ဒါစီရနာရှိပါပါနော်ဒါစီရနာမြတ်တာဆိုတာတယောက်နဲ့တယောက်ကြောင့်ပြန်ဟပ်ပါတယ်ဟုတ်ကဲ့လို့စီရနာရှိလို့မူပိတင်းနေဆိုလဲခုနကဒီကျွန်တော်ဖုံးမယ်ပေါ့နော်ဒီအချိန်လေးတွေမေးပြပါတနေ့အချိန်ကတော့ကျွန်တော်မဖြေနိုင်ဘူးပေါ့နော်အဲ့တွေ့လဲ sorry ပါကျွန်တော်အလုပ်တစ်ဖက်နဲ့ဝမ်းစာတစ်ဖက်ရှာရသေးရဆိုတော့လေအရင်တော့ဆိုကျွန်တော်ဒါမိုးတွေမပြောပါဘူးငွေကြေးကစားတခုမှမပြောပါဘူးပေါ့နော်ကြားလာတော့ဒီလာအနေငယ်အတွင်းတိတ်မတိတာဘူးပေါ့နော်အခုကများလာဆိုတော့နိုင်ငံတကာတွင်းကြီးလည်းကျွန်တော်ရှာပေးရတဲ့အတွက်အစင်မပြေပါဘူးဒီတိုင်းဆက်သွားမယ်ဆိုရင်ကျွန်တော်လည်းအကြာကြီးဆက်ပြီးတော့ဘယ်လိုပြောမလဲလုံးမပြေနိုင်တော့ဘူးပေါ့နော်အဲ့အတွက်ကြောင့်မှဟုတ်ကဲ့ပါစကားတွေပြောရလဲများသွားပြီအမပိုင်နဲ့ sorry ပါမနေ့ဖတ်မနေ့အတွက်ကျွန်တော်ပြပေးပါမယ် Okay ဒီမှာ၃ညာလေးနွေတဖင်ကြဒီမှာ1 go တဖင်ကြဒီမှာ5 6တဖင်ကြဒီမှာ3 ko okay ဒီမှာ3ညာ4ပေါင်းခြင်း4ကဒီမှာ4အပိတ်လို့ရိုက်တယ်1 go ပေါင်းခြင်း3ညာဒီမှာ3ညပိတ်လို့ရိုက်တယ်5 8ပေါင်းခြင်း3ဒီမှာအပိတ်3 Okay လို့စပေးမယ်ဆိုရင်3ခွန်ပေါင်းခြင်း3ညအဲ့အတွက်ကြောင့်ကျွန်တော်3ညအပိတ်ဒီလုံးစဖမ်းလိုက်မယ်ပေါ့နော်ဒီမှာကျွန်တော်ထိပ်ပြပါမယ်9 10
ma shi nga di ma khon le ku ne paung chin de di ma de thai bo no kan ga di lo twa le shi nga paung chin tong di tong ga di tong lo twa le di ma khon le paung chin to chao di ma tit tit tab ro phan lai ma bo no okay di ma thain ne a pe ya twa bi di ba ma chan lo sit pya me di ma le de ne di ma cha de ne di ma khon okay di le ga na she de paung chin le le ya nga she de paung chin le di ma cha te tong nya nga paung chin 6 okay now 4 ya 4 6 ga 6 yoe di ma khon phit ni bi khon phit ni lo di ma khon phit bi ya me a twet chaung 6 3 ga 9 khon phit pho twet chin lo shit thae bi ya me a twet chaung di ma shit thae a khu phan lai me bo no ba no di sai le ya okay di ma chan a pai pya pi me di ma nga tong nya di pin cha di ma tit tit tu ye di pin cha di ma tong tong nga tong nya paung chin nga nga ye power so de ti ma le le ne paung chin 30 ti ma ne tit tit paung chin ne ne so de ti ma tong long paung chin ne power khon ne 6 9 paung chin khon bo na ge ti ma tong tong phin ni bi tong tong so de 66 ye power tip ဖြစ်ပြရမယ် tip ဖြစ်ဖို့အတွက်ဒီမှာခွန်8က5ရှိနေတယ်တော့ကျွန်တော်တို့6ထည့်ပြရအောင်ပေါ့နော်ဒါမှ6ခွန်8ပေါင်းခြင်း tip ဖြစ်မှာပေါ့နော် okay ဒီမှာအပိတ်တစ်ခုထပ်ဖမ်းလိုက်မယ်ပေါ့နော် okay ဒီမှာနောက်မှာကျွန်တော်အပိတ်ตะลงจับไปมั้ยทีมา3ญา1ป่ะเนาะตู้เยตะบิน2ปิ้นจามา7 8ตะบิน2ปิ้นจามาทีมาตรงๆโอเคเนาะ2 3ญาปองจิน2เอ2ก็ที่มา8 4ปองจิน2โหลเปลี่ยนซินเน7 8ปองจิน9เอ9ก็ที่มา3ญา9ဆိုပြီးတော့ปองจิน9ซินเนဒီมา3 3 6ဖြစ်မနေဘူး6ဖြစ်နေတော့ဒီมา6ဖြစ်ပြီးရမယ်6ရှိနေတဲ့အတွက်ကျွန်တော်တို့3ညထည့်ပြရမှာပေါ့နော်3ညအပိတ်ပါ Okay ပါကျန်တာတော့ကျွန်တော်နိုင်ငံတကာတွင်းနီးတွေမှာစက်တင်ပြေးမှာပေါ့နော် Okay ပါမနစ်ဖန်မနစ်12နာရီမှာအားလုံး
kan kong ja ba si lo su dang pe ba de okay bye bye for ari